Hello ခန့် ဆောင်ကား my name is Swain Fakulo again from gorumini.com ဒီ သင်္ကန်းတော်ကျွန်တော် အချိန်သွားမှတ်မယ် start counting တစ်ချက်နဲ့ အချိန်စမှတ်မယ် ပြီး end counting ကြရင် မှတ်ထားတဲ့အချိန်ကိုအဆုံးသတ်မယ် အဲ့တော့ကျွန်တော် reset x ဝင်နေရာမှာ ပြီးရင် မှတ်ထားတဲ့အချိန်ကိုပေါ်ပြပေးလိုက်မယ် အဲ့တော့ button click နှိပ်တဲ့အချိန်ကျွန်တော် နားထောင်မယ် btn. ကျွန်တော်က button က start count ဆိုတဲ့ button ရှိတယ် add.id. ဒီ button လေးကျွန်တော်ဒီက counting လုပ်မယ့် button ပေါ့ မိမတော်ကျင်ရင် ဒီမှာ တစ်ချက်လာကြည့်လိုက် a stack counting ဆိုတဲ့ button เนาะ stack counting ဆိုတဲ့ button မှာ current time pdn stack ရဲ့ pdn stock ရဲ့ เนาะ pdn stack ကိုကျွန်တော် click နှိပ်တဲ့အခါကျရင် အလုံးလုံးမို့ pdn stack ကို click နှိပ်တဲ့အခါကျရင် ကျွန်တော်အချိန်စမှတ်မယ် ပြီးရင် r.id.pdn stock ကို click နှိပ်တဲ့အခါကျရင် မှတ်ထားတဲ့အချိန်ကိုအဆုံးသတ်မယ် အဲ့တော့ကျွန်တော်က stateless stock ဆိုတဲ့ integer data type တို့မဟုတ် long data type ပေါ့ဗျာเนาะ pri vd private log long sdrd stat နဲ့ stop stock ဆိုတဲ့ variable တွေ children တိစောက်ထားပေးမယ် stat ကတော့ကျွန်တော်က head map stat ကို live လုပ်လိုက်မယ် stat ကဘယ်ရရမှာလဲဆိုတော့ syrdn system.current time millisecond တော့ current time millisecond တော့ millisecond နဲ့ line ထားမယ် ပြီးရင် stock dot ကကြာဒါ button stat ကို နှိပ်တာနဲ့ စပြီး chain နှိပ်တဲ့အချိန်ကို မှတ်ထားပြီး ပြီးရင် stock ကို နှိပ်တဲ့အခါကျရင်လည်း နှိပ်တဲ့အချိန်ကို ယူထားမယ် အဲ့တော့ ဟို stat မှာ နှိပ်တဲ့အချိန်နဲ့ stock မှာ နှိပ်တဲ့အချိန်တို့ ဒုတိယ နှိပ်တဲ့အချိန်က ပိုကြီးမှာလေ အဲ့တော့ ဒုတိယ နှိပ်တဲ့အချိန်တွေက ပထမ အချိန်ကို နှုတ်ပေးလိုက်ရင် အိကြားတွေက quadratic different ကိုကျွန်တော် ရလိမ့်မယ် နော် syrdn system.current time millisecond ပြီးရင် ကျွန်တော်က ဘာလုပ်မလဲ ကျွန်တော်ရဲ့ integer data type time time x equal to ဆိုပြီးတော့ time ဟိုကျွန်တော် millitime millisecond နဲ့ရမှာနော် millitime x equal to stop stock minus stat ပေါ့ stock ကနေပြီးတော့ stat ကိုနှိပ်လိုက်မယ်။ အဲ့ millisecond ဘယ်လောက်ရလဲ ကျွန်တော် တည်ခြင်း stock ကstock ကနေပြီးတော့ stat ကိုနှိပ်တာ ဘာလို့ မပြရတာလဲ integer data type တော့ ဒီကောင်က long ဖြစ်နေ ကျွန်တော်က integer နဲ့ line ယူနေလို့ရေနော် အဲ့ long ဖြစ်နေဆိုတော့ ကျွန်တော် long နဲ့ပဲ line ယူမယ် long ကြီး long good ပြီးရင် ကျွန်တော် အဲ့ long ကို အဖြေခဏ ထုတ်ကြည့်မယ်ဗျာ နော် ဘာရမလဲ ဆိုတော့ make sure လို့ တည်အောင် လို့ ဒါ millisecond ဆိုတော့ တစ် စက္ကန့် ရဲ့ အပုံ 1000 ပုံ 2000 နေနော် ဒါအမြန်တယ် အဲ့ ကျွန်တော် စပြီး စမှတ်ကြည့်မယ် အဖြေထုတ်ကြည့်မယ်ပေါ့ TV reset TV reset ကျွန်တော်က test view reset ရှိတယ် make sure တတိထားမိလိမ့်မယ်လို့ ထင်တယ် ဒီ test view reset TV reset is TV reset.sctset text က ie sund reset time x ဆိုပြီးတော့ ဒီမှာ လာပြီး ကျွန်တော်က plus sign ခံ sorry plus sign ခံပြီးတော့ ကျွန်တော်ရဲ့ milb long.toString ဆိုတဲ့ method ရှိမှတ်တယ် long dot to string ဆိုပြီးတော့ ကျွန်တော်က long data type ဖြစ်တဲ့ milli time ကိုတစ်ချက် ပေးချလိုက်။ good there we go ကျွန်တော် save ဒီချက်လောက် run ကြီးလို့ရပြီ save run avd ကျွန်တော် stat နှိပ်တယ် start နှိပ်လိုက်တာနဲ့ start နှိပ်တဲ့အချိန်ကို မှတ်ထားမယ် အဆုံးတက်မှာ ဒီမှာ stop button နှိပ်တာနဲ့ နှိပ်တဲ့အချိန်ကို မှတ်မယ် အဲ့တော့ stop button မှာ နှိပ်တဲ့အချိန်နဲ့ start button ကိုနှိပ်ရင် ကျွန်တော် လိုချင်တဲ့ quadratic အချိန် quadratic ကို ရလိမ့်မယ် အဲ့တော့ လာပြီးတော့ နှိပ်လို့ရပြီ နှိပ်လိုက်ပြီ ပြီးရင် add ဆိုပြီး တစ်ချက် နှိပ်လိုက်ရင် ဟုတ် run လေး ဦးလား tv reset.set text pdn stock ကို နှိပ်တဲ့အခါကျရင် stat counting ပြီးရင် end counting မရဘူးဖြစ်နေတယ် ကျွန်တော် emulator မှာ run ထားတာလား okay နောက်တစ်ခေါက်ပြန် run ကြည့်လိုက်မယ် emulator run ထားတာ ကျွန်တော် reset မရ reset ဘာကြောင့် မရလဲ ဆိုတော့ ကျွန်တော် text view တွားကြည့် ကြည့်မယ် TV date ရယ် TV drive ရယ် TV reset က time reset လို့ပြထားတယ် အဲ့တော့ ဒီကောင်ကို ကျွန်တော် ID ကို တစ်ချက် လာကြည့်ရင် time reset CO တစ်ချက် နှိပ်ထားခဲ့တယ် ပြီးတော့ ကျွန်တော် အဲ့ TV reset.set text လို့ပြောတာကို ကျွန်တော်တို့ကို မပေးဘူးဖြစ်နေတယ် there we go control z TV reset.set text reset time is plus long.toString millitime stop minus stat ဆိုပြီးတော့ millitime ကို ယူထားတာကို co နဲ့ နှိပ်ထားတယ် ဘာလို့ မရလဲ ဆိုတော့ နောက်တစ်ခေါက် pm run လုပ်ကြည့်မယ် install လုပ်နေပြီ လို့ ပြောတယ် ခဏဆောင်ပါ there we go ရပြီ activity ကိုစတင်ပြ stack counting ကိုကျွန်တော် တစ်ချက် နှိပ်လိုက်တယ် ပြီးရင် ကျွန်တော် end counting ကို နှိပ်လိုက်မယ် end counting ကိုနှိပ်တာနဲ့ तू လုံးဝ မဖြုံဘူးဖြစ်နေတယ် align ဝါ အဲ့တော့ တခြားတော့ကြည့်ရအောင် ကျွန်တော်က btn stop ရေ btn step ရေ btn stop ကို click နှိပ်လိုက်ခါကျရင် step ကို stop ရဲ့အနေနဲ့နှုတ်မယ်လို့ပြောထားတယ်
ပြီးရင်ကျွန်တော်က long millisecond ကိုဖော်ပြဖို့ကြိုးစားတယ် long dot to string ဆိုပြီးတော့ long ကနေပြီးတော့စာတတ်တမှုပြောင်းပြီးဖော်ပြလိုက်တယ်ပြီးရင် break ထည့်ထားတယ်မှန်တော်ညာအလုံးမလုပ်ဘူးဖြစ်နေတယ်ဆိုတော့ကဘာဖြစ်တာလဲတစ်ချက်တော့ကြည့်ရမယ် stack counting stock counting အလုံးမလုပ်time reset id a plus id time reset reset is ဆိုတော့ပေါ်ပြတယ်ဒီတော့ကျွန်တော်တစ်ချက်ပြန်ပြီးတော့ပြန်လိုက်ရအောင်မယ် db reset ဟုတ်ပြီ db reset ကဒီမှာလာပြီးတော့ db reset က text view 5 by id r.id. time reset that should be all right okay okay listen ကျွန်တော်မထည့်ထားခဲ့ဘူးတွေ့ပြီဒီမှာ button 1 button 2 button 3 double on click listen ထားထားတယ်ကျွန်တော်မထားထားတာကPDN stack ရဲ့ PDN store ရဲ့နောက်ခုတော့မထားထားရဘူးဆက် on click link ဆန္ဒ this တခါလေကြာရင်ကြောင်းသွားရင်အလိုပဲ PDN stop မှာလဲကျွန်တော်ကဆက် dot ဆက် on click link ဆန္ဒ this လို့ပြထားလိုက် there we go ရပြီပြန် run တစ်ချက်ပြန်လုပ်မယ်ဒါဆိုရင်တော့ everything is up and running ဖြစ်ဖြစ်တော့မယ်okay stock counting ချက်နေမယ်ပြီးရင်ကျွန်တော် stock counting ချက်နေမယ်ဒါဆို result a 1332လို့ပြောနေတယ် stock counting ကိုချက်နေမယ် stock counting ကိုနေမယ်1900ချက်ဖြစ်သွားရဘာကြောင့်လဲ stock ကအဆုံးက result အဟောင်းမှတ်ထားလို့မှတ်မှတ်ထားအောင်ဆိုရင်ကျွန်တော် str ဒီမစတင်ကမှာ stock ကို0ပြန်ထားတာပြီးရင်ပြန် run ကြည့်အဲဆိုရင်တော့အမှန်ကန်တဲ့ဖြည့်ပြရတယ်ခဏဆောင်ပြီးโอเค stack counting ซะနေပြီပြီးရင်ကျွန်တော် uncount နေတယ်1933 stack counting ပြန်နေတယ် uncount နေတယ်1400 1400တက်တယ် okay ဒါ millisecond เนาะ1400တက်ဆိုတော့တစ်စက္ကန့်ပြီးတော့စက္ကန့်နည်းနည်းလေးပို့တာပေါ့ okay ဒါဆိုကျွန်တော် millisecond ကိုစက္ကန့်ပြောင်းနေတယ်ဆိုရင် integrated data ရဲ့ CC1 ဒီ second is equal to ဘာလို့မလဲကျွန်တော်ရလာ milli time ကိုဘာနဲ့စားလိုက်အောင်နေမလဲ1000နဲ့စားလိုက်ရလာစားကျင်ကျွန်တော်လိုချင်တဲ့စက္ကန့်ပဲအမေမီလီတိုင်းကလောင်းဖြစ်နေတယ် integer ကအစက္ကန့် integer ဖြစ်နေတယ်တော့ကျွန်တော်ကဘာလို့ဘာနဲ့ custom ဖမ်းမလဲ in နဲ့ custom ဖမ်းလိုက်ပြီအဲ့တော့ဒီမှာစက္ကန့်လာပေးထားမယ်ကျွန်တော်က current time is ဆိုပြီးတော့SC 01 second plus colon cap plus ဆိုပြီးလာပေးထားလိုက်โอเคစက္ကန့်ကြာကျွန်တော်ရလာမယ်စက္ကန့်မီလီစက္ကန့်ကြာတော့မီလီစက္ကန့်ပေါ့မီလီစက္ကန့်စက္ကန့်မီလီစက္ကန့်ကိုစားပြီးရလာမယ်ဖြစ်စက္ကန့်ကြာတော့မီလီစက္ကန့်ကြာတော့တစ်စက္ကန့်တစ်ထောင်လေးတွက်ထားရဖြစ်စတဲ့နှိမ့်လိုက်တဲ့အချိန်စားပြီးအဆုံးထိကြာတဲ့မီလီစက္ကန့်အချိန်ပေါ့လေနော်โอเคပြန်လာပြီโอเค stack counting ပြီးရင်တော့ကျွန်တော် stock counting အဲ့တော့1 second တွားဟိုဟိုစားကျွင်းမပြအောင်စားကျွင်း941ကိုမပြအောင်အဲစားလို့ရတဲ့1ကိုပဲပြအဲ့တော့ကျွန်တော်နည်းနည်းလေးကြာမယ်ဒီ4 3 4 5 5 okay get6ဆိုတော့ဘာကြောင့်လဲ932ကိုမပြတာကျွန်တော်စားကျွင်းကိုမယူဘူးစားလို့ရတယ် result ကိုပဲယူတယ်စားလို့ရအဖြေပေါ့6ကိုပဲယူတယ်ကြည့်အဲ့ဒါဆိုရင်ကျွန်တော် second ကိုမှ minute နဲ့ပြန်စားခြင်းလဲမိတ်ဆွေတို့မှလာပြီးတော့ integer တတိုင်း minute MINUT minute x equal to integer of dark testing လို့ဆက်မလို့ accessibility second အစား60ပေါ့အနားကြီးဆိုရင်လဲ second အဲ minute ကိုမှ minute အစား60ဒါပေမဲ့အဲ့လောက်ကြာရင်ကျွန်တော်တို့အချိန်မမှတ်နိုင်ဘူးကျွန်တော်တင်ကန်းသားအမြန်နဲ့မိတ်ဆွေတို့ application မှာသုံးရင်တော့အတိုင်းမှတ်မှာရပြီကျွန်တော်တို့လောလောဆယ်က minute ရပြီ millisecond လဲကျွန်တော်တို့ခန့်တက်ပြီနာရီလဲကြောင်းတက်တော့ပြီကြောင်းတက်ပြီနော်နာရီကအဲ့လိုပဲဒီ second ကို60နဲ့စားရင်နာရီရမယ်နာရီကို6 minute ရမယ် minute ကို6ဟို60နဲ့စားရင်နာရီရမယ်ဒါပါပဲအဲ့တော့ကကျွန်တော်တို့က custom 4ရောက်သွားလို့မယ်တင်ကန်းသားအခုမှစတင်တယ်မှာโอเคကိုယ်နေပဲရှိတယ်ရတယ်အဲ့တော့4ရောက်လမ်းကိုကျွန်တော်တို့တစ်ချက်လေ့လာကြည့်ကြမယ်4ရောက်လမ်းဆိုတာကโอเค4ရောက်လမ်းသာဒီတိုင်းပေါ့ဗျာเนาะအခုဒီလိုအခြေအနေဖြစ်အောင်ကျွန်တော်ကသွားလုပ်မယ်ဘယ်အခြေအနေမှာလဲဆိုတော့ဘက်တစ်ချက်လာပြီးတော့ကြည့်ကြည့်မယ်မွေးင်းအခြေအနေမှာကျွန်တော်တို့ကဒီတိုင်းပြနေမှာအဲ့တော့ကျွန်တော်က၄ရောက်လမ်းနဲ့လာကြည့်ကြည့်တဲ့ခါကျတော့ဒီလိုဖြစ်နေလိမ့်မယ်အဲ့လိုဖြစ်ပြီးကျွန်တော်ကဘတ်တန်နောက်ကဘယ်ညာကက်နေမယ်စာရတမှုတွေကအောက်ကလာမယ်အပေါ်က1 2 3ဘတ်တန်ဘယ်ဘက်မှာဖြစ်နေချင်တယ်ဖယ်ရီကက်တုတ်တော့ပုံလာပေါ့နော်ဒီအောက်ကကောင်ပုံလာပေါ့ဒီပုံစံဖြစ်အောင်ကျွန်တော်လုပ်ကြမယ်အဲ့တော့ကျွန်တော်ပြန်သွားမယ်ပြန်သွားပြီးတော့မိတ်ဆွေတို့တခြားမှတ်မယ်ကျွန်တော်ကဒါ
မခတ်ဘူးဆိုပေမဲ့တခြားမှတ်လိုက်တခိုင်းနဲ့ပြီးတယ်မမှတ်ရင်မပြီးတော့တဲ့နော်အဲ့တော့ကျွန်တော်ဘာလုပ်မလဲဆိုတော့အဲ့ RES ဆိုတဲ့ resolve folder ထဲမှာကျွန်တော် folder တစ်ခုတည်ဆောက်မယ် right click ထောက်ပြီးတော့ resolve folder right click ထောက် new folder l y 4 o u t l y l a n d l a n d 4ရောက်လမ်းအဲ့4ရောက်လမ်းဆိုတဲ့ folder ထဲမှာကျွန်တော်ဘာကိုတော့ကူးထည့်မလဲဆိုတော့ main.xml ကို copy ကူးမယ်ဒီ main.xml copy တူကူး4ရောက်လမ်းနဲ့ကိုထည့်ပေးလိုက်မယ်အဲ့ဆိုရင် double click နဲ့ပြန်ဖွင့်ခြင်းသူက layout လမ်းဆိုတာလည်းအလိုလျောက်တည်တယ် orientation က horizon နဲ့မှာအလုပ်လုပ်မယ်ဆိုတော့အဲ့ဒီလိုပုံစံပြနေပြီ okay ကျွန်တော်စပြီးတည်ဖြတ်မယ် layout လမ်းကိုအာ1 2 3 pattern တွေကိုကျွန်တော်ကအပေါ်အောက်ထားခြင်းနဲ့ပြီးတော့အောက်က frame layout ကိုကျွန်တော်ညာဘက်မှာထားခြင်းနဲ့ဆိုတော့ကျွန်တော်ဘာလုပ်ဖို့လိုအပ်လာပြီလဲဆိုတော့ဘာလုပ်ဖို့လိုအပ်လာပြီလဲဆိုတော့ဒီ pattern တွေ၃ခုကိုကျွန်တော်ကအပေါ်အောက်ထားမယ်ဆိုကြရ horizon နဲ့ထားလို့မရတော့ to meet up vertical ထားရမှာအဲ့တော့ကျွန်တော်ကသူ့မှာဖြစ်တဲ့ horizon နဲ့ဖြစ်နေတဲ့ linear layer ကို vertical ပြောင်းလိုက် vertical အဲ့ vertical တော့အပေါ်အောက်ထပ်သွားပြီဒါပေမဲ့ကိုယ့်ရုပ်ကားဖြစ်နေပျောက်ကုန်ပြီဘာလို့ပျောက်လဲဆိုတော့သူ့ရဲ့ layer width က match ပဲဖြစ်နေအဲ့လိုမဟုတ်တော့ကျွန်တော်က layer width ကိုအာ work quantum ပဲထပ်ထားလိုက်မယ်ကြည့် work quantum ထားလိုက်ပျောက်နေစေပဲဘာကြောင့်ပျောက်နေစေလဲကျွန်တော်တစ်ချက်သွားကြည့်ကြည့်မယ် work quantum ထားလိုက်ပြီဒီက weight ကိုကျွန်တော်ကဒီမှာ weight ကို0ထားခဲ့ရတယ်နော်0ဆက်ကြောင့် work quantum ပြန်ပြောင်း weight ကိုခဏဖြတ်ထားလိုက်အာအဲ့လိုပဲ0ဆက် work quantum 0ဆက်ဒီကောင် weight ကကြတော့ weight ကကြတော့ match ပြန်ထားလိုက်ဒီကောင်ကြတော့အဲ့လိုပဲ frame 2ကိုလည်းကျွန်တော် weight ကို work quantum ထားမယ်အာ weight ဒီ weight ကို work quantum ထားမယ် weight ကိုဖြတ်မယ်ဆက်ကပြောတာမရှင်းဖြစ်နေပြောရကောင်း work on ထားပြီးတော့တစ်ချက်လာကြည့်ကြည့်မယ် pattern 3ခုလောက်ရလာပြီအားလုံးက11ဆိုတော့ body data ကွာနေတယ်ကိစ္စမရှိဘူးကျွန်တော်က frame layout ဘာကြောင့်ပျောက်လဲကိုကျွန်တော်တွားကြည့်ကြမယ် frame layout ကိုလည်းတစ်ချက်ကြည့်ကြည့်မယ်ဆိုရင်သူ့ width က match pattern ဖြစ်နေတာတွေ့ရမယ်ကျွန်တော်က match pattern တော့ကြိုက်တယ်ပြန်တာမရှိဘူး height ကလည်း match pattern ဖြစ်နေတယ်ဒါလည်းအဆင်ပြေတယ်ဒါပေမဲ့ဘာလို့အပေါ်ဆုံးမှာကျွန်တော်တစ်ချက်တွားကြည့်ရင်သူက vertical မဟုတ်တော့ဘူး linear layout ခေါင်းဆောင်ကြီးက horizon နဲ့ဖြစ်ရမယ်ဒါမှပညာဖြစ်ပါလေနော်ကဲအဲ့လိုတော့ဖြစ်သွားပြီကျွန်တော်ဘာလုပ်ဖို့လိုလဲဆိုတော့တစ်ချက်လာကြည့်ချင်းအရာကိုကျွန်တော်တို့နည်းနည်းပြောင်းထားခြင်းတယ်အရာကိုပြောင်းထားခြင်းတယ်ဆိုတော့ main ရဲ့ background ကိုကျွန်တော်တစ်ချက်ပြောင်းထားကြည့်မယ်အရာကို PCK ကြာကနေ background ကိုကျွန်တော်က EEE ဆိုပြီးတော့နည်းနည်းထူထားလိုက်ကြည့်လောက် good အဲ့တော့ EEE တော့ထူသွားပြီ EEE မဟုတ်ပြန်ကျွန်တော်တို့ frame layout မှာ background ပြောင်းထားမယ်80 dog a frame layout linear layout ပြောင်းကြရမလို့ပေါ့ပြောင်းပြောင်းထားလိုက်တော့အဲ့တော့ big pattern နှလုံးကိုကျွန်တော်တို့ကဖိညာဖြစ်ချင်တယ်ဒီ stat နဲ့ and အဲ့တော့ဘာလို့နေမလဲ stat နဲ့ and ကိုဖိညာဖြစ်ချင်ကျွန်တော်တို့ကသူတို့ pattern နှလုံးကိုနောက်ထပ် linear layout ထဲမှာတွတ်ထည့်ကြည့်မယ်အဲ့တော့ line ရဲ့ linear layout ပြလိုက်မယ်သူ့ကိုကျွန်တော်က work content ရဲ့သူ့ကိုကျွန်တော်က match pattern ထားလိုက်မယ် sorryတို့ချောင်းရတယ် layer width ကိုမှ match pattern ထားလိုက်မယ် height ကိုကျွန်တော်က work quantum ထားလိုက်မယ် good တော့ orientation ကို horizon နဲ့ထားလိုက်မယ်အဲ့ linear တွေမှာကျွန်တော်တို့ရဲ့ pattern နှလုံးကိုဆွဲထည့်လိုက်မယ်မိတ်ဆွေတို့ကလုံးဝကျွန်တော်ဘာလုပ်လဲဆိုတော့ idea ချင်းချင်းရဖို့ခက်ခဲတယ်မိတ်ဆွေတို့သဘောပေါက်ဖို့ကျွန်တော်လုပ်တယ်လို့အချိန်ချင်းလိုက်လို့ကြည့်ပြီး mechanism ကိုဖြည်းဖြည်းချင်းစဉ်းစားကြည့်ဒါဆိုမိတ်ဆွေတို့သဘောပေါက်သွားလိုက်မယ် stat နဲ့ and ကဘယ်ညာဖြစ်သွားလဲကျွန်တော်လိုချင်တဲ့ style ပဲ okay ပြီအဲဘေဘက်ကတော့နည်းနည်းချောင်းမှာပြဘေဘက်ကိုတားကတ်မယ်အဲ့တော့ဘေဘက်မှာကျွန်တော်နည်းနည်းချားမှာဆိုရင်အဲ့ဒီ pattern နှလုံးရဲ့ဒီကောင်ကိုအားလုံးတော့ pattern လုံးအုပ်ထားတဲ့ကောင်ကိုအားလုံးကိုအုပ်ထားတဲ့ margin left ကို 30dp လောက်ထားပြီးတော့ချက်ကြည့်လိုက်ရင်တော်တော် very nice အဖြူရောလာပြီးစားနေရောအဖြူရောအာရုံနောက်နေတယ်ကျွန်တော်တို့အဖြူရောဘာကြောင့်အာရုံနောက်လဲဆိုတော့တွက်ကြည့်ရင်ကျွန်တော်အဖြူရောလာထားထားလို့ပေါ့ good ဖြတ်လိုက်ပြီရပြီအဲ့တော့ဒီ date နဲ့ time နဲ့ result တို့ကိုနည်းနည်းတော့အောက်ချထားအောင်ပါအဲ့တော့ date ကိုကျွန်တော်ကတွားပြီးတော့ tv date ကို margin dot dot ထားလိုက်မယ် margin margin dot margin dot ကို quantity လောက်ထားလိုက်မယ်အဲ့ဆိုရင်အောက်ကိုနည်းနည်းကျသွားပြီအဲ့တော့ဒီ pattern 3ခုကမစုဘူးဖြစ်နေတယ်ကိုလူတို့ကဘာကြောင့်မစုလဲဆိုတော့ကျွန်တော်တစ်ချက်တွားကြည့်ကြည့်မယ် pattern ရဲ့ height က 50dp good height က 50dp 50dp good okay ဒီကောင် height က 1dp ပဲဖြစ်တော့မှာပေါ့နော်အဲ့ကောင် height ကလာရှုပ်နေokay now ဒီကောင်ကိုလည်းကျွန်တော်ကအောက်ဆုံးနှစ်ခုရဲ့ကြားရရ view ကိုလည်း width ကို 1dp မဟုတ်တော့ width က work quantum match pattern sorry match pattern height ကတော့ကျွန်တော် 1dp ထားလိုက်မယ် there we go looking next အဲ့ draw center ကျနေခြင်းဘာလို့ရုံနေမလဲကျွန်တော်လိလာခဲ့တဲ့အတိုင်းပဲ gravity gravity sorry layout gravity ကိုကျွန်တော်က center particle လို့ပြရမယ်
ရမှာချင်တယ်โอเคကပညာကြာသွားပြီအားလုံး up and running ဖြစ်သွားပြီအဲ့တော့ကျွန်တော်ကလက်တွေ့သွားကြည့်ကြည့်မယ်အာမေးကိုတစ်ချက်သွားမယ် PM တစ်ချက်လောက်လိုက်မယ် Android virtual device ဟုတ်ဒီကကျွန်တော်ပြောပြနေတဲ့ database မိတ်ဆွေတို့ဒီခါလေးကြာရင်ကျွန်တော်ကဟို orientation မှာ vertical တော့ဖက်အမြဲတမ်းအလုပ်လုပ်တာမဟုတ်တချို့ဖုန်းတွေစောင်းလိုက်တဲ့အခါမှာအာကျွန်တော်တို့ရဲ့ view တွေကပြတ်သွားတတ်တယ်ဒီလိုမပြတ်အောင်စောင်းတဲ့အချိန်မှာပုံစံတစ်မျိုးလုပ်ရတယ် control ရဲ့ F11 ရတယ်နည်း function control F11 နှိပ်လိုက်ရင်စောင်းသွားလိမ့်မယ်စောင်းသွားရင်သူ့ရဲ့ orientation ပြောင်းသွားမယ်ဆိုရင်တွေ့ရမှာကျွန်တော်လိုချင်တဲ့ပုံစံလိုက်မယ် start counting end counting ဖြည့်ရပြီ1 2 3 there we go အားလုံးက okay ပဲကျွန်တော်တို့ဒါမိတ်ဆွေတို့ကို layout lan ကိုတဘောပေါက်စီရှင်လို့တင်ပေးတာ control function F11 ကျွန်တော် computer function တွဲနေရလို့မိတ်ဆွေတို့ကတော့ control F11 လို့ရပါတယ်အဲ start counting and counting there we go everything is login acts အဲ့တော့ကျွန်တော်ဒါလေးယောက်လမ်းကိုတင်ပေးတဲ့ပုံစံမိတ်ဆွေတို့စိတ်ချစတိုင်ကြီးချလို့ရတယ်အာသူ့အလိုလိုကျွန်တော်ဘာမှချိန်စရာမလိုလေးယောက်လမ်းလို့ပြလိုက်တိုင်းသူကအာ horizon နဲ့လေးယောက်ဖုံးက horizon နဲ့အပြောင်းသွားတာနဲ့ orientation for horizon နဲ့ပြောင်းတာနဲ့အလိုလျောက်ဒီကောင်ကိုခေါ်သုံးနိုင်မယ်ကျွန်တော်တို့ဘာမှလုပ်ပေးစရာမလိုကျွန်တော်လုပ်ပေးတဲ့ကလေးယောက်လမ်းဆိုပြီး view တစ်ခုတိစောက်ပေးလိုက်အောင်နိုင်မယ်ပြန်ပြောင်းနေတာရှိရင်ပြောင်းပေါ့โอเคဒါပဲဒီတင်ခန်းတာကျေးဇူးအများကြီးတင်ပါတယ်နောက်တင်ခန်းတော့ကျွန်တော် list view ကြောင်းလေ့လာမယ်ဝိုင်ဖာကိုလာပါ code domain.com